ပိတ်တော့လည်းမစိုးရိမ်စေချင်ဘူးစိုးရိမ်နေစိတ်ကြီးနဲ့ကျွန်တော်မမြင်မကြည့်ပါနဲ့ကျွန်တော်ဘာလို့ကျွန်တော်ဟိုအမှန်တိုင်းပြောရရင်လေလောကမှာကျွန်တော်မကြိုက်တဲ့အရာတိတ်မရှိဘူးဒါပေမဲ့ကျွန်တော်အဲ watch လောက်တာပေါ့နော်စောင့်ကြည့်ပြီးတော့ wave band ကဲဖြတ်တာအမှုပညာအလွင်ကျန်တဲ့ကျွန်တော်ရဲ့ personal ကိုအဲ့လိုကဲဖြတ်တာကိုကျွန်တော်အဖေကိုရမ်းတော့ကျွန်တော်ဖွင့်မပြူတာဟိုပြိတက်ကိုတော့ကျွန်တော်တောင်းပန်ပါတယ်ကျွန်တော်ရဲ့ခွေးကိုယ်ရာကြီးကျွန်တော်မဖြေခြင်းနဲ့မိကုန်းနေကိုမေးမယ်ဆိုလို့ရှိရင်လည်းမေးပါလို့ပြန်မဖြေရင်တော့စိတ်မဆိုးကြပါနဲ့လို့ဘာဖြစ်လဲဆိုတော့ချုပ်ခွင့်ရည်ကျွန်တော်အဖေကိုရမ်းအောင်ကျွန်တော်မပေးပါဘူးကျွန်တော်ရှက်မိပါတယ်ဘာဖြစ်လဲဆိုတော့ life is worth living เนาะဘလို့ပဲခြေနေဆိုးနေပါစေနောက်ဆုံးတစ်နေ့ကောင်းသွားရင်လည်း is worth ဆိုတော့ကျွန်တော်အဲ့ dream ဝင်မယ်နဲ့နှစ်ပေါင်း20ကျော်ကြီးဖြတ်တန်းလာဆိုတော့ရှက်သွားတယ်အခုချိန်ပြီးရဲ့နောက်ပိုင်းမှာနောက်တစ်ချိန်တော့ never လို့ဆုံးဖြတ်လိုက်နိုင်အဲ့ဆုံးဖြတ်ချက်နဲ့တူအပြောင်းလဲတစ်ခုလိုချင်လို့ကျွန်တော်တောင်းထောင်းပြန်ပြောင်းလိုက်တယ်ဘာဖြစ်လဲဆိုရင်အင်းစိန်ထောင်းမှာကျွန်တော်ကပြစ်ချထားတဲ့စိတ်ကြီးနဲ့နေထားတာအမိုက်ပုံမှာလည်းအမိုက်ကောက်တယ်လှုပ်ချင်အောင်လှုပ်တယ်အယူလိုလျှောက်ပြောရင်လည်းပြောနေတာပဲစိတ်ထဲမှာရှိသမျှအကုန်လှုပ်ထားတာလူတိုင်းကကျွန်တော်ကိုဘယ်လိုပြောရမလဲချီးလှုပ်လို့မြင်နေကြပြီတကယ်ကိုကိုတံပိုးပြန်တင်လိုက်တာကဘယ်သူမှမသိရမသိရတော့ကိုတင်လိုက်တဲ့တံပိုးနဲ့ကိုကိုမဆက်ဆံပြန်ရင်လည်းကိုပဲကြည်ကွဲရမယ်အဲ့တော့ environment လေးချိန်လိုက်တာကောင်းမယ်ဆိုပြီးတော့လူကြီးနေတဲ့အတိုင်းပဲပြီးတော့တောင်းထောင်းပြန်ပြောင်းလိုက်တာပေါ့ကျွန်တော်တမင်ဝူးဝေးမှနေခဲ့တယ်ဘာဖြစ်လို့လဲဆိုတော့မနက်မြောက်ရင် Skynet ပေါ့နော်ကျွန်တော်ဂျေဆူအရန်တင်ပါတယ်ကျွန်တော်ကားတွေထွက်ပြေးဒါမဲ့လည်းကျွန်တော် line ထွက်ပြေးရတယ်တခါမို့တခါတော့ကျွန်တော် memory ထဲမှာရှိတဲ့ဒီပိန်းနေပေါ့နော်ကျွန်တော်လာခြင်းမှုတွေလာလာပြီးတော့စွပေးလို့ဖြစ်တော့ပထမပိုင်း3နှစ်ကျော်4နှစ်လောက်ကကျွန်တော်မကြည့်နိုင်ဘူးကျွန်တော်စကားကြည့်ဖို့စူးစမ်းတယ်ငွေစင်းစေးပေါက်တယ်အများဆုံးပြေးရတာအင်းသာပဲအခုနောက်ပိုင်းလွတ်ခဏလေးတစ်နှစ်ကျွန်တော်ကြည့်နိုင်လာတယ်ဘာဖြစ်လဲဆိုတော့ဇာတ်မှာကျွန်တော်အားများလို့ကျွန်တော်ခွေကြီးကျွန်တော်အကုန်လုံးပြန်မာပြီးတော့ကျွန်တော်ကကျွန်တော်ပြန်ကြည့်ပလိုက်တယ်ပြန်ကြည့်ပလိုက်ပြီးတော့ခံစားတာရှိတဲ့ခါလေးခံစားလိုက်တယ်နောက် scan နဲ့ကကျွန်တော်ကပြပြီဆိုတဲ့ခါကျကျွန်တော်သူတို့နဲ့သူရောထိုင်ပြီးကျွန်တော်ထိုင်ကြည့်တယ်သူတို့တစ်ခါလေးစိတ်မပါလို့ပြောင်းပလိုက်လေကျွန်တော်ပြန်ထလိုက်တယ်ဟုတ်ပြီပါတယ်နတ်တီဟင်းလင်းမြင့်ဆိုတဲ့ကားဇလန်အသေးစိတ်ကိုတော့ကျွန်တော်မမှတ်မိတော့ဘူးဒါပေမဲ့လည်းငွေစေးဝါးကြောင့်စိတ်အပြောင်းလဲပေါ့နော်ဆိုလိုတာလူငယ်တချို့ကဒီစိတ်ကိုပြောင်းလဲစေသောစိတ်ကြွယူသွဆေးပြားဆိုတဲ့အမည်နာမတက်တဲ့အပေါ်မှာမိဝါဒဝေဖန်ချက်ထုတ်တာရှိရယ်ယူသွဆေးပြားမဟုတ်ဘူးပေါ့နော်စိတ်ကိုပြောင်းလဲစေတာမဟုတ်ဘူးပေါ့သူတို့ငင်းကျင်ရအဲ့ဒါငင်းလို့မရတဲ့အချက်ပါလို့စိတ်ကိုတကယ်ပြောင်းလဲစေပါတယ်တစ်ခါတလေဆိုလိုတာလူက normal မဟုတ်ဘူး abnormal ပေါ့နော်ကောင်းတာမဟုတ်ဘူးယူတာအော်အများတန်းယူနေတာမဟုတ်တဲ့အတွက်အယူလို့တော့ပြောလို့မရဒါပေမဲ့တည်င်းကလေးယူသွားလဲအဲ့ဒါယူတာခိုက်တံပေါ့နော်အဲ့ခိုက်တံလေးတွေများလာတဲ့အခါကောင်းတဲ့ခိုက်တံနေဝါတဲ့အခါကျသူ့အဲ့နာမည်လေးခါလေးသူများတွေကခုံစိတ်ဆိုးလို့မရတော့ကျွန်တော်ကိုယ်တိုင်ကြုံခဲ့ရအဲ့စိတ်ကိုပြောင်းလဲစေရဆိုတာလေအမှန်တကယ်ဘာလို့လဲဆိုတော့ကျွန်တော်အချင်းချင်းစမ်းသပ်ကြည့်ပြီးပါမရအောင်နောက်ပြီးတော့ယူသွစေရဆိုတာလေအမှန်တကယ်ဘာလို့လဲဆိုတော့သူက emotion ကို push လုပ်ပေါ်လို့တော့လူတိုင်းအယူရပဲလေဆိုတော့အဲ့အတွင်းထဲမှာအစ္စရာမှာရှိတဲ့ဟာကြီးကသူကတိုက်နိုင်ပြီးထုတ်တော့ဘယ်လိုပြောရမလဲကို့အကြောင်းသူများသိမ့်မသိစေချင်တော့မလုပ်ပါနဲ့ဆိုကျွန်တော်ထောင်ကြမယ်ဆိုတော့ကြိုသိရပါတယ်ကြိုသိရတဲ့အတွက်ကျွန်တော်ဘယ်လိုစိတ်ကူးထားလဲဆိုတော့လူဆိုတာခင်နေရမှာနေနေစိတ်ကကြီးဘူးလေအဲ့တော့လူခန္ဓာကိုယ်ကြီးကတော့ဥရေရဘယ်လိုနည်းနဲ့မဆိုထောင်တန်နိုင်နေကြရဲရောက်မှာစိတ်ကိုတော့ငါစိတ်ကြိုက်စီရင်ပိုင်ခွင့်ရှိတယ်ဆိုတော့တော့မကြခင်ကကျွန်တော်စိတ်ကလေးကိုတခြားပါဆယ်ထုတ်ပြီး software တခု run လိုက်ပါဘာလို့လဲဆိုတော့ physically တခါတလေထောင်ထဲမှာစိတ်နဲ့လူနဲ့ကပ်ပါတယ်မကပ်တဲ့အချိန်ကပုံများပါဘာလို့လဲဆိုတော့စိတ်ကိုကျွန်တော်စိတ်ထိခိုက်မခံနိုင်ဘာလို့လဲဆိုတော့ထောင်ထဲမှာကျွန်တော်စိတ်ကိုထိခိုက်ခံလိုက်ရင်ကျွန်တော်ဟာဘာဖြစ်သွားနိုင်လဲဆိုတော့ဘလို့မညာအလုပ်တွေလုပ်တာရက်သွားနိုင်ဘာဖြစ်လို့လဲဆိုတော့ကျွန်တော် emotional မထိနိုင်ဒါကကျွန်တော်ရဲ့တဘာဝငွေစေးကြောင့်ဖြစ်တာဟုတ်ကျွန်တော်ကစိတ်ကြီးတယ်ဒါပေမဲ့သူများပေါ်ပြစ်ပုံမချတတ်ဘူးစိတ်ဆိုးတတ်တယ်ဒါပေမဲ့လည်းရှောင်ဖယ်မနေတတ်ဘူးတခါတည်းပဲထွက်ပြေးသွားတတ်တယ်အဲ့တော့ကျွန်တော်ဘယ်လိုဆိုရင်လဲဆိုတော့တအားကိုစိတ်ကိုဒီအတွက်အထိခိုက်ခံလိုက်ရင်ဒီလူမညာလို့ပြန်မလို့ဖြစ်မှလဲဆိုရင်လည်းနောက်ပြီးတော့
ကိုတိတ်ချက်တဲ့ဒီတိုင်းပြည်ကနေကိုဥစားတိမြေရနေကျွန်တော်တိတ်ချက်တဲ့အမေတင်းချိုင်းကူရှိရနေရနေတယ်အဝေးကိုထွက်သွားမိမှာကျွန်တော်ဆိုရင်အဲ့ဒီအတွက်ကြောင့်ကျွန်တော်စိတ်ကိုတော့ထိခိုက်မခံခဲ့ပါဘူးဒီသူများရဲ့လိုမျိုးဒီကိစ္စကိုအဆိုးမြင်တဲ့ဘက်ကနေရေးထားဟိုတကယ်လို့ဒီပြဿနာတွေကိုရှောင်ကွင်းနေတယ်ဆိုတော့လွယ်လွယ်လေးဆိုတာကျွန်တော် message ပေးထားတယ်ကြုံရင်တပဆိုလို့ရှိရင်လည်းဘလောက်တိုင်းတာနဲ့ဘလောက်ကာလာတခုကတင့်တော်တယ်ဆိုတာကိုကျွန်တော် message ပေးထားတယ်။အဲ့ထက်မကူကူမတနာဘူးကျွန်တော်လို့ဖြစ်ခံနိုင်တယ်ဆိုရင်တော့ကိုယ့်ဖြေကိုရမှဂျင်းတတ်မယ်ဆိုတဲ့လူမျိုးတွေရှိတယ်ဒီလောကကြီးမှာ။ကိုကိုယ်တိုင်းမသိရမချင်းနောက်မဆုတ်တတ်တဲ့သူသဖြင့်ယောက်ျားတွေကိုကျွန်တော်တို့ယောက်ျားတွေကိုကိုယ်တိုင်းတခုခုချင်းချင်းမဲမသိရမချင်းသူများပြောတာလည်းမယုံတတ်ဘူးဆိုတဲ့လူမျိုးတွေဆိုတော့နည်းနည်းခါတိရဲ့နာကတ်ကိုကြိုပြီးတော့တွေးထားပါဟုတ်ဒါကျွန်တော်ဟိုသဘောရိုးနဲ့ပြောတာပါနော်သူတို့ဟိုဟိုဝေဘန်နာတိုက်ခိုက်တာမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်လည်းအခုချိန်မှာကျွန်တော်ဘယ်သူမှမကြင်ညာပါဘူးကျွန်တော်ဘယ်တော့မှလည်းကြင်ညာမှာမဟုတ်ကျွန်တော်ဘာမှမလုပ်တော့ပါဘူးကျွန်တော်ကင်းစင်ပါပဲအနည်းဆုံးတော့ကျွန်တော်ရက်တောက်ချင်တယ်တောက်ပါပဲကျွန်တော်မားခွင့်ရှိသေးတယ်ကျွန်တော်မားခွင့်ကိုကျွန်တော်ဘယ်သူမှမပေးဘူးဟုတ်ကဲ့မူရစီဝါ၃ဆွဲလူငယ်တွေထောင်ထဲထည့်လိုက်တာသူတို့ကိုဖြတ်စီးလိုက်တယ်လို့ပဲဘာလို့လဲဆိုတော့လူငယ်လေးတွေဖြစ်တဲ့အတွက်ထောင်ထဲမှာရှိတဲ့လူကြီးတွေကအခုချိန်ထိပေါ့နော်ဒါဟိုထောင်ပြင်းစင်နေတာနှစ်တည်းဓာစုနဲ့ခြီးခဲ့ပါပြီအဲဆူရစီကလည်း decades နှစ်ခုစာလောက်ထောင်ပြအများကြီးပြောင်းလဲပြီးသွားပါတယ်လူခွင့်ရတယ်သို့တော်လည်းပဲခုစီဒီကြီးနိုင်ငံကြီးကတော့ရှိနေသေးပါဘူးဟိုအနိုင်ကျင့်တဲ့လူကအနိုင်မကျင့်ဘူးဆိုရင်တော့သူ့မှာရှိရထောင်တော့မှရှိရမထောက်တော့သူ့ရဲ့ပါဝါပေါ့ဗျာအဲ့ဒါကိုရှိန်ပြီးတော့လူငယ်တွေကစိုးရိမ်စိတ်ကလေးနဲ့နေကြတယ်သူ့ရဲ့စိတ်သမားစိတ်မှုနဲ့ကြလာတဲ့လူငယ်လေးကတခြားဘာမှသိပြီးသိကြတာပေါ့ဆိုလိုတာလေဟိုဒီလိုလူတွေနဲ့ဘယ်လိုဒီလောက်ရမလဲဆိုတာလဲသူတို့အစင်းသမီးဖြစ်သေးဘူးနောက်ပြီးတော့ဟိုယောက်ျားချင်းပြဿနာဖြစ်ကြပြီဆိုတဲ့အခါဘယ်လိုရင်ဆိုင်ဖြေရှင်းကြမှာလဲဆိုတဲ့ပုံမှာလဲစူးစမ်းထားတာမျိုးရှိသေးတယ်သူတို့တွေအခုဖြစ်ပြီဆိုရင်အများနဲ့သူတို့ပဲနဲ့နာတကယ်တော့သူတို့ရောက်တဲ့နာအခုသူတို့တကယ်ကြုံနေရတဲ့ပြဿနာပေါ့ဒီမှုရစီ depend ဖြစ်သွားတာကြိုက်တယ်လို့ကိုယ်ကိုထင်သွားတယ်ပြီးတော့ဒီဟာနဲ့ငါပူမိုက်တယ်ပေါ့နော်ငါပူညံရွှင်တယ်လို့ငါပူပြီးတော့စွမ်းလာတယ်လို့ထင်တဲ့ဟာတွေဒီထင်မှမြင်မှတွေအထင်မှအမြင်မှတွေဘလို့ရှိတယ်ဆိုတာမူရစီဖြတ်တဲ့စကမ်းမှာတကယ်ပညာရှင်တွေပေါ့နော်ကျွန်တော်ပညာရှင်ဆိုတဲ့အထက်မှာလေလူကြီးရောလူငယ်ရောနှမျိုးလုံးပါတယ်